ကောဇန်တက္ကရေ1380ပြည့်နှစ်ဥတုဟိမန္တဆောင်းဥတုဆောင်းတွင်ကာလနရောလာဇန်73ရက်2008ခုနှစ်12လပိုင်းဒီဇင်ဘာလ10ရက်ပုရုနေ့ညအတွင်းမကွေးတိုင်းမကွေးမြို့ကရုဏာရှင်များနာယေကူညီမှုအသင်းကျေးဇူးတော်ရှင်မကွေးဆရာတော်ဘုရားကြီးဩဝါဒကိုခံယူပြီးတော့ကရုဏာရှင်များနာယေကူညီမှုအသင်းကြီးရဲ့6နှစ်ပြည့်ဓမ္မပူဇာတပင်ကနေ့ညတရားပွဲမှာဒီလူတန်းကြတဲ့ဓမ္မပူဇာကုသိုလ်ရှင်များကမကွေးမြို့ဘုချုပ်လားဦးကျော်ထွန်းဒေါခင်မသက်သားမောင်မင်းမော်ဖြူမင်းမော်ဖြူအထွေထွေရောင်းဝယ်ရေးကမတ်တီလူတန်းတို့တရားကိုချစ်ခင်တရားကိုနှက်သက်တရားနဲ့မွေ့တယ်ရောတရားနဲ့ပြောတရားကိုမြတ်လို့တရားကိုတန်ဖိုးထားလို့ရှိကြတယ်သူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပါပြုလုပ်တဲ့ဓမ္မဒါနတရားအလိုအမတ္တဒါနအမျက်နေပံအလူပွဲကြီး၌ဟောကြားသတ်တော်ပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရပ်တို့တွင်တန်ယုတ်တနိကေတက္ကရာဝဲကတန်ယုတ်ပါဠိတော်ဒေဝတာတန်ယုတ်၌လာတိမိတ္တသုတ်တံထိုမိတ္တသုတ်တံနှင့်တကဝဘုန်းတော်ကြီးမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ခန္ဓာဗုဒ္ဓကိုမြမနာတို့နဲ့တင့်တော်အောင်မြမစကားတို့ဖြင့်တန်ဆာဆင်ရေးခေါ်ကြအပ်တော်အာကူဝယစီတရားတော်တဲ့ဒီအာကူဝယစီလို့အမည်ပေးထားတဲ့တရားတော်မြတ်ကြီးကဘုန်းတော်မြတ်ဘုန်းတော်မြတ်ဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်ဘုန်းတော်ကြီးမြတ်စွာဘုရားကိုတော်တိုင်ခေါ်တော်မူခဲ့တဲ့တရားတော်ဒါကြောင့်မို့တရားတော်ကိုမဟုတ်သိမိမနာသိမိမှာတရားပိုင်ရှင်အစ်စ်ဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကြီးအားဘုရားကုံကျေးဇူးတရားကုံကျေးဇူးသံဃာတော်မြတ်အပေါင်းအရှင်ကောင်းတွေရဲ့ကုံကျေးဇူးတွေကိုအာရုံပြုပြီးတော့ရှေးဥစွာလက်အုပ်ချီမိုးရှိခိုးကြပါအောင်စို့ဒီမန္တလေးစရံသံဃာနခန္တပရိဝါရိတံဗန္ဓမံတိတလောဘာတဇနတန္တံပဏန္တကံပညာသက္ခုကရံပူဇေဗုဒ္ဓပုံနေဓုမန္တလံသံဃာနခန္ဓပရိဝါရီတံအရိယာရှစ်ပါးတပိသံသာဝကအဓိကတော်နခတ္တာယာခြေတကားတို့ဝန်းငါပချံညာလေယံအဘဗီထတော်ဗန္ဓမံတိတလောဘာတဇနတန္တံပဏန္တကံဓမ္မခန္ဓာပေါင်းက8400ဤမြချမ်းကြည်သောတရားအယောင်တို့ဖြင့်မြားမြောင်လစွာတတ္တဝါတို့ဤဆက်တပြာညီလောင်းသည့်မိကိုအပိတိုင်ငိမ့်တတ်လေငိမ့်တတ်တော်မူနိုင်ပါဘေထတော်ပညာသက္ခုကရံလေးရသစ္စာနည်းနည်းစွာကိုကောင်းစွာမျှော်ရှုဉာဏ်ပညာသက္ခုကိုလည်းပြုတော်မူတတ်ပါဘေထတော်ဒီမန္တလေးမြစ်စီတိုက်တွန်းအဝန်းတွင်မှအလတ်ချင်းကျဲလမ်းသုံးတွင်၌စရံစရံတံမြေမို့နိုင်ရန်ဗောဓိချာကိုလက်ရယထာကြွားသွားလဲ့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 တော်မူတတ်ပါ၏ထသောဗုဒ္ဓပုံနေဓုမန္တလံသစ္စာတိဗံတရားသိမြင်ဘုရားရှင်ခုရောင်ပြူပါထွန်းလာပြီဝန်းကိုသစ္စာတိဗံတရားသိမြင်ဘုရားရှင်ခုရောင်ပြူပါထွန်းလာပြီဝန်းကဲ့သို့သောဘုရားရှင်ကိုယ်တော်မြတ်ကြီးကိုအဟံသူရောသူမြတ်လူနဲ့နဲ့တို့ခြေနဲ့ရံမြောတရားဟောမဲ့ဘုရားတပည့်တော်သည်မယံသူရောသူမြတ်လူနဲ့နဲ့တို့ခြေနဲ့ရံမြောတရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့သည်ဝန္ဒီဝန္ဒာမပူဇေပူဇာမနမေနမာမမင်္ဂလာစရဏလက်ဥဇ္ဇနိုင်ကြည်စွာကောရောပူဇော်မြတ်လို့လက်အုပ်မိုး၍ရှေခိုးကြောကြပါကုန်၏အရှင်ဖရာဣမိနာဗုဒ္ဓံပဏမိနာဤသို့ဘုရားရှင်အားရှေခိုးရအောင်ဖြစ်သောပဏမစေတနာကြောင့်မေမအောင်သေးခင်အောင်ကြွေးတည်၍အောင်မြင်ရမြော်တရားကောမဲ့ဘုရားတပည့်တော်အားနောအမကံမအောင်သေးခင်အောင်ကြွေးတည်၍အောင်မြင်ရမြော်တရားဖို့တရားနာကြမဲ့ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ပန်းနတ်တံယမန်အပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာသည်အထုဘဝတု
Mijilakha malwellando sasa madwi amame pshabazi dadi. Aku bayasi lo ami bithale daya do amya jibo mahodi ni manadi ni. Daya bayshin asit chido mure asiniya tunloka thoda tabinu bayashin kuro amya ji aha. พระเดียตังกายรณามยตุงมารุเยกุณโณจีสุรโดดิโกอายุปิฏะอุฉิโมสิโคโลปิโลลันตองตะเดอดีตปัฏฐานะดิปิฏปิโดเตยันโดโกขอจะญาญาสุสุโดไกญตุปาวะตะโดไมฏังไกญตุไมฏังตะไกตะเรไกไมฏังอัฏฐะสันตะตะไกไมฏังตัมปรายิกังอกันตะบะบุงโณจีเมสวะพะยาตะวุฒิปิสีรวงจ้องมาตะเรนตองเนโด ญาณตั้งกองยังอฉิงมานัตตระบะอุสงค์ปิ๊ดอภွက်ไล่จีติโลยีเนี่ยลาเมยดาเมกองอ่ะ4ขุไกญตุปาวตตโดไม่ตังไกญตุไม่ตังตะเกกะรีไกญไม่ตังอัฏฐะสันตัตตะไกญไม่ตังตัมปรายิกังไกญตุปาวตตโดไม่ตังเมกองค์4ขุกะขยี้ตวายเนี่ยบดุอากูยะมะเลย ขยี้ตัวเองขยี้ตัวได้อาการมาบดุโกไม่สวยอนิเนี่ยป้องเต็งปีตั้วยามะเลยอากูราอากูราอากูเสียชื่อดันเนี่ยไม่ชื่อดันเนี่ยไปหากองฮะอากูเสียชื่อดันเนี่ยไม่ชื่อดันเนี่ยไปหากองอ๋อตรุอากูชาดาบ่ฮู้ล่ะเปียวบ่กูอิจฉินเปียวๆอมตะอากูชื่อมาผิดมาบ่รู้บ่ชาดาล่ะ ဟုတ်တယ်အာကုဇရာရှိတာနဲ့မရှိတာနဲ့ကွာတယ်အာကုဇရာရှိတာနဲ့မရှိတာနဲ့ကွာတယ်ခရီးသွားရင်ဘသူအာကုရမလဲလိုရာခရီးကိုရောက်အောင်ဘေးဥပ္ပံအန္တရာယ်အနောက်ရှက်တွေကင်းပြီးတော့လိုရာခရီးပန်းနိုင်ရောက်အောင်အာကုဇရာလိုသည်ဘသူအာကုရမလဲလို့တတ်တာကမိတာ ကိန်းသူပဝတ္တတော်မိတ်တံကိန်းသူမိတ်တံတကယ်ကလေးခရီးမသွားကိုယ်အိမ်မှာကိုနေတဲ့အခါမှာစိတ်လဲချမ်းသာလူလဲချမ်းသာပျော်ပျော်ရွှင်ရွှင်အေးအေးချမ်းချမ်းနဲ့အိမ်မှာနေရဖို့လားလိုသည်ပျော်ပျော်ရွှင်ရွှင်အေးအေးချမ်းချမ်းနဲ့ကိုယ်အိမ်မှာကိုနေတဲ့အခါဘသူအာကိုရင်စိတ်ချမ်းသာမလဲဟမ်ဟောတော့မဟောတယ်သူတို့ကဟောနေပြီ พระญาติคุณโรเมียจีก็เลยมวยขันยารู้สิแต่ไม่ผีดีโหแต่พุ่นนี่ก็เลยไม่ผีดีผู้มันตรุก็ผีนี่ดิตรุก็ผู้ตีกันขยี้ตั้วเองบดุอากูอ่ะมะเลยไอ้มันนี่เองบดุอากูอ่ะมะเลยโหเมียนๆไม่ขอเราก้องขยี้ตั้วเองโอ้เบอุบะอันตรายอนาคตดีกินปิ๊ดแล้วโลยาขยี้ปั้นไหนโกยกผู้โอ้อะไรนี่อะไรนี่เปล่าว่าเราม้อดิ ให้ขยี้ตัวเองไปดูอากูอ่ะมั้ยไอ้มันเนี่ยไปดูอากูอ่ะมั้ยเลยไม่ก็นักคู่ไก่ตัวปั้นวัตตโดไม่ดันไก่ตัวไม่ดันตะเกเกเรไก่ไม่ดันอัฏฐสันตัตตะไก่ไม่ดันอัฏฐสันตัตตะอจ้องจิงเหปอเลยสร้าชิดะปาติโลกะมันหลุเว้ผิดๆนับเว้ผิดๆอจ้องจิงเหสร้ามาปอดาบุลาปอนา อาจารย์จริงไงปอล่ะก็ปฏิญาณรู้ขอดิอาจารย์จริงไงปฏิญาณปอยปี่เลยอ๋อบดุอากูอ่ะมะเลยอ๋อเตยเตยซ้อยอ่ะมาบ่อีตะคันละเตยตะคันละเตยซ้อတော့อีบดุอากูอ่ะมะเลยเด้เมโกเป็นอกุชิบายะบายะบายะเอ้อะมอดา ที่ขยี้ตั้วเยไอ้เนี่ยปฏิญาณเนี่ยปี้อ๋อขยี้ตั้วเยบดุอากูอ่ะมะเลยไอ้มันเนี่ยบดุอากูอ่ะมะเลยปฏิญาณปอยไก่ตุตัมปรายิกังไก่ตุไม่ตันตัมปรายิกังบ้งหนอจีเมษวาพะยาหนองยีไม่เอ๊ะเดตุดิอะตั่วตะบี้ดอโลหนองยีไม่เอ๊ะยะบาพะยาหนองยีเอ๊ะผู้ยาอะตั่วบดุอากูอ่ะมะเลยบดุอ่ะไม่ดาเลยนัตถะก็ไม่ดาเอ้นักกะ2မျိုးရှိတယ်นักกะ
Sadhu Mahare Dawarinda Yama Dudida Nema Narati Padana Vida Nwodawari Nabi Chao Chao Nat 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 Tita No Nat Ye No E Nabi Ga Nat Ye Lubi Ga Nat Ye Naga Namyo Nabi Ga Nat Ye Lubi Ga Nat Ye Naga Ke Pe Nabi Chene Pyo Nabi Ga Nabi Chene Omri Lukana Guri Ne Nabi Ga Nabi Chene Lolo Ze Balo Guya Ma Oh, they be a American Leo. Hey, Nana, ye, Luna, ye, be happy for Yeji. I mean, Luna, Luna's Razila. Oh, Luna, Mamati Bugwe, Luna's Razan, Nette Lu. Luna's Razale. Nette Lurevo, so the God made in that time to go Pio Media, oh, Nette Luria, Nana, Lunide. Nette Luria. Malu rendu jaro. Idari tibi dah ba, luria no akem pare. Terisane dune dula. Berapa? Padara. Mai adinya uno saujon he neda dare. Terlalu luna nede luga lubio ni dahgu. Di me duro de man nede luga cedan caja mian depan tala yadi. Hola, lude mana bapak ibu ye jila. Aku di lude kan nade lude lah, piot dua mana de lah. Ini nabi tanah nalogah yau fosong, luloga mana yari, di siwa osari jangpiu bi lugari, di kanago jangpiu bi di lah sangwari, di adago jangpiu bi bawna, osero tenggarori kau mahu lah kau tar. Ni muzon le kau nara sanganya sibi. Belum hoho he, piu tu mana piu pola, ne pola. Oh, ikut mati dah. Di luar ni ada tu dia, piu tu mana dia? Biar naya malu, ubat dia nak datang apa pulai, demi apa pulai bahaya tu? Juga kau. Nabi tanah, nabi logangga, nabi tanah, medhi, kayi tuan yang bedu, aku yang mele, iman ni yang bedu, aku yang mele. Ajang jing eh piat nan poyin betul, aku amne nongi i ang betul, aku amne penamiu. Eri lemiu piasin kurang ni di pira kanada. No asen dah mahu bene, cajda ini pikai, pibim. Piha yuji lebi eri lemiu. Tuh bau bi, eran nongi ma ire duriya biora. Ke nongi sudah jauh bela. Mayo ding era kena fikir, benda biu jang. Kebaya pih biang lebiu. Era pihya tuh jahwi. Ke acang cinge poin surau. Ke piada naku ledui tuh ini rupsi mah. Tapi juga biu dulu. Ima ima re. Eri gede ya ima budune mama teror. Kebaya pih biang mana biu. Ke lemu long pih mama. Ke ima di luar ya kiri dua ramya lah. Ima ni ramya lah. แค่เอ็มอาเอ็มพีบีเนี่ยเก่งตู้ปังวัดดังดอมไม่ดังเก่งตู้ไม่ดังตะกี้กรีเก่งไม่ดังอัฐาสันดังเก่งไม่ดังตำรายกันเก่งตู้ไม่ดังตะกี้กรีตะกี้มีมีเอกูเป็นอุตสาหพิจารกรีเอ็งไหนนี่เรื่องข้ามาเก่งตู้ไม่ดังเป็นไม่สวยบดุกูอากูอาดาสิฉันดามเลสวยมาดามไม่ดังตะกี้กรีมาดา Ima sejajar dengan beru aku am, ha? Amiu aku am, apa yang masih ubah? Di dia aku ada, kena jatuh nanti. Di memang bija ada, elu jatuh nara mesti bau. Saya tak kiri kiri pi orang lain ni. Eh, nengahnya mah di dia hari kore, Amerika malay kore, Australia malay kore, eh, Taiwan malay kore. Korea malay kode, Malaysia malay kode, Singapura malay kode. Malaysia korang apa? Pemaruh Inggris tu kawan. Oh, eh, elu mau iman ni, betul ni ni lah. Kongsong ni betul, aku amal ni betul ni ni ada. Sejak dah ni so, pilih dah mada lu biar aku. Mada ni ni lu biar aku. Eri mari ni fadah iya sih suvi tahu. Akan ni bawa piala, bawa piala, bawa meja ni lah biar bimbel biar. Iman ini, amigo aku, amin ini, sejajar tadi, amai amai sura di, betul lelu, amai ini,
အမေဆိုတာဘယ်သူလဲဟောဟုတ်ပြီအမေဆိုတာဘယ်သူလဲမိခင်တော်သေးတာပေါ့အဖေမိမလုံးမပြောလို့အေးဟုတ်ပြီကိုအော်တရားတော်ကိုသေသေးချာချာစဉ်းစားပြီးနားကြည့်တော့မေးတာကဘယ်သူလဲဖြေတာကဘယ်သူလဲဖယားရှင်ကိုရောမြတ်ကြီးဖြေတာမှားမလားမေးတာကဘယ်သူနတ်ပြည်ထာနာနတ်လောကကလာတဲ့အမေလာတဲ့နတ်သားမှာအမေရှိသလားအမေမရှိဘူးဟုတ်လားဥပပတ္တိဘဝဘွားဆိုပေါက်သွားတာဘွားဆိုနတ်ဖြစ်သွားတာအဲ့ဒါကိုဘုန်းတော်ကြီးမြတ်စွာဘုရားကအမေနဲ့နေပါဆိုတော့ဘယ်လိုလုပ်မလို့အမေဆိုတာဘယ်သူလဲမေးတော့နတ်သားအတွက်တင်မဟုတ်လူအတွက်ရောအန္တုံအတွက်အမေနဲ့နေလို့ဖြေပြောတာဗုဒ္ဓဒီတရေသာသမိတို့ကိုဓမ္မေနတရားသဖြင့်မေတ္တာယမေတ္တာနဲ့မာနီတိချစ်ခင်မြတ်နိုးတတ်၏ဣတိတတ္တမထို့ကြောင့်မာတာအမေအမေဆိုတာမေတ္တာရှိတဲ့သူကိုအမေလို့ခေါ်တာမေတ္တာရှိတဲ့သူကိုကဲနတ်မှာအမေရှိသလားမရှိဘူးမရှိဘူးအမေနဲ့နေအမေနဲ့စီဆိုတာဒီဘသူနဲ့နေရမှာအမေကသားသမီးတွေကိုမေတ္တာရှိရင်ဒါအမေတချို့တလေကြတော့အမေဆိုတာဖြူလားမဲလားမမြင်ဘူးတော့အမေဝန်းကလေးကအမေကိုမမြင်ဘူးတဲ့သူတွေရှိတယ်အမေနဲ့မနေပေမဲ့ဘသူကကိုယ့်ကိုမေတ္တာနဲ့စောင့်ရှောက်တာအဖေကစောင့်ရှောက်တယ်ဆိုရင်အဖေလည်းပဲအမေပဲဟုတ်လားဘုရားရှင်ကိုယ်တော်မြတ်ကြီးပြောတယ်အမေနဲ့နေအမေနဲ့နေဆိုတာဒီဟေ့အမျိုးသမီးကိုပြောတာလားအမျိုးသားကိုပြောတာလားမဟုတ်ဘူးမေတ္တာရှိတဲ့သူကိုပြောတာဒီဟုတ်တော့ဟုတ်ပါလေသားရသမီးတွေတရားပွဲကြပြောတယ်ဟိသားရသမီးတို့အမေနဲ့အဖေအမေနဲ့အဖေကိုဘုသူ့ပို့ချစ်တုံးဆို။အော်ဒီလူတွေအမေနဲ့အဖေဘုသူ့ပို့ချစ်ဟမ်သူပင်ကိုဓာတ်တဘာဝကကိုကိုမေတ္တာရှိတဲ့သူကိုဗာဖြစ်တာချစ်တာဗောဟုတ်လားအမေကမေတ္တာရှိရင်လည်းအမေအဖေကမေတ္တာရှိရင်လည်းအဖေဟဲ့သားလေးသမီးလေးအမေနဲ့အဖေဘာလို့ပို့ချစ်လို့ဆိုပတ်စံပို့ပေးတဲ့သူပို့ချစ်တယ်တချို့အမေအဖေဆိုတာမရှိမမြင်ဘူးတဲ့သူတွေတပုံးကြီးအဖိုးအဖွားတွေရဲ့လက်ပေါ်ကြီးရသည်ဟုတ်လားဒါမြင့်အဖိုးဒီပင်လျင်အမေအဖွားဒီပင်လျင်အမေပဲအမေပဲတချို့ကအဖိုးအဖွားနဲ့လည်းမနေရအမေအဖေနဲ့လည်းမနေရဒေါ်ကြီးဒေါ်လေးရေးကြီးကြီးလေးဦးကြီးဦးလေးဘာကြီးဘာတွေးတွေနဲ့နေရတာကိုကိုမေတ္တာရှိတဲ့လူဒီပါလေအမေအဲဒီနေရာမှာပြောစရာရှိတယ်အိမ်မှာဘသူအာကိုရမှာလေအမေအာကိုလို့ဘုန်းတော်ကြီးမြတ်စွာဘုရားပြောတယ်ဒါပေမဲ့တနေရာမှာじゃမိန်တော်မူပြန်တယ်အတ္တာဟိအတ္တနောနာထောကောခိနာထောဘရောတိယအတ္တနာဟိသုဒ္ဓံတေနနာထံလပတိဒုံလပံအတ္တဟိအတ္တနောနာထောကြားဘူးတယ်နော်ပါဠိလိုပြောလိုက်တော့မြန်မာလိုသိလားအတ္တဟိအတ္တနောနာထောပါတယ်အမေဘယ်တော့မှမသိထားနဲ့တော့ပါဠိလိုအတ္တဟိအတ္တနောနာထောတရားနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတို့အတ္တဆိုတာမရှိဘူးလားအနတ္တဆိုတာမရှိဘူးလားအတ္တနဲ့အနတ္တနဲ့ဘသူအာကိုမင်ဟာကဲဘလို့လုံးကြမလို့ကဲဖယံခေါ်ထာနာကအတ္တဟိအတ္တနောနာထောကိုကိုကိုအတ္တကိုအာကိုတဲ့အခုဖြေနေတာအနတ္တအာကိုမင်တဲ့ဘသူကမြတ်ဘယ်အနတ္တကိုအာကိုရမှာလို့ကဲအနတ္တဘာမှလုံးမရတော့တဲ့အနတ္တကြီးဘလို့အာကိုမလို့အတ္တနဲ့အနတ္တနဲ့ဘသူအာကိုမင်ဟမ်ဘုရားအကူမှာဟောတော်ပြီတရားနာတယ်ဆိုတာစဉ်စဉ်ဆန်းဆန်းနာစီခြင်းလေဟုတ်လားဟိုမှန်လားပါဖေမှန်လားပါဖေတိတ်မပြောနဲ့တော့ကိုယ့်အကူမှန်ရင်စိတ်แท้ကနေအတိတရားနဲ့ကိုယ့်အကူမှန်တယ်လို့လက်ခံမေးလိုက်ဖြေလိုက်မှန်လားပါဖေထူလိုက်အကျင့်ပါလို့လောက်တာမျိုးမလုပ်နိုင်အခုသေချာစဉ်းစားအတ္တအကူမှာလားအနတ္တအကူမှာလားဟုတ်ဖြစ်သွားပြီအတ္တကဲအတ္တကအာကုရမယ်တရားလားပယ်ရမယ်တရားလားဟောပြောပြန်ပြီပယ်ရမယ်တကဲဘယ်လိုလုပ်ပြီးဘာဆက်ဟောရတော့မတော့ gain အခုအနတ္တအာကုရမယ်ပြောလိုက်အတ္တအာကုရမယ်ပြောလိုက်အတ္တပယ်ရမယ်ပြောလိုက်ကဲဟောမယ်ဘုန်းကြီးဒုက္ခရောက်ပြီ
ဒီမကွေးကြမှာဒုက္ခရောက်တော့တာပဲအတ္တဟိအတ္တနောနာထောကောဟိနာထောပရောတိယအတ္တနာဟိသုတံတေနနာထံလပတိဒုံလပံဘုန်းတော်ကြီးမြတ်စွာဘုရားစကားပြောကောင်းလိုက်တာတရားဟောကောင်းလိုက်တာအကောင်းပြောအပြောကောင်းတော်မူတဲ့ဘုရားရှင်ဘုရားဘုန်းတော်ကြီးမြတ်စွာဘုရားပွင့်တော်မူတဲ့ကာလတုန်းကအတ္တကိုအာကိုတဲ့လူတွေမရှိဘူးလားအိုးအတ္တကိုအာကိုပြီးတော့အတ္တဝဆရာတင်အတ္တကိုမိအတ္တသာလျင်သူတို့ရဲ့အေးအာကိုဆရာကြီးဆိုပြီးအာကိုတဲ့လူတွေတပုံကြီးဘုန်းတော်ကြီးမြတ်စွာဘုရားတရားခေါ်တဲ့အခါတရားနာတဲ့ပရိသတ်ပေါ်မူတည်ပြီးတော့ဘယ်တော့မှဟိုလွယ်လွယ်ပြောရင်တော့ကန့်လန့်မပြောဘူးပေါ့ဘုရားရှင်ကိုရောမြတ်ကြီးကတရားနာတဲ့ပုဂ္ဂိုလ်တွေတရားရဖို့အတွက်ဆိုရင်တော့ဘယ်တော့မှကန့်လန့်မပြောဘူးအဆင်ပြေအောင်ပြောပြီအဆင်ပြေအောင်ပြောပြီအခုအတ္တကိုအာကိုနေတဲ့လောကကြီးမှာဘုန်းတော်ကြီးမြတ်စွာဘုရားကလည်းဗာမိတ်လေအတ္တာဟိအတ္တနောနာထောဘာကိုအာကိုရမှာအတ္တကိုအာကိုလို့ပြောတာညနေရဆေးကြောင်ကဟိုဆရာဝန်ဖြစ်စံသားတွေသမီးတွေနဲ့ဟိုဆရာကြီးဆရာမကြီးတွေနဲ့လာကြတော့ကြရင်လည်းသူတို့မေးကြတာဖြေပြီးမေးကြတာဖြေပြီးပေါ့လေအဲအဲ့ဒီမှာဖြေပြီးတော့သူတို့မေးတဲ့ထင်မှဘာပါလုံးဆိုအိုးပရိတရားတွေဘာတွေညွတ်ဒီလိုခေါ်တဲ့တရားတွေဘာတွေညွတ်ပြီးတော့နေတယ်ဗျာတဲ့ဟုတ်တဲ့တရားတွေယွတ်ယွတ်သွားတာတချို့ဆိုရင်လည်းအိုးသူတို့ဟာအလွတ်ကိုယွတ်နိုင်တယ်လေဒါမဲ့သူတို့ကတကယ်မကျင့်ဘူးခင်ဗျာအဲ့တော့ပရိတ်တရားတွေယွတ်နေတာတို့အဲ့ဒီဟောတဲ့တရားတွေကိုယွတ်နေတာလို့အဲ့လိုယွတ်နေုံနဲ့အကျိုးရှိမလားအဲ့ဒါမေးတာတကယ်ကျင့်ရင်အကျိုးမရှိဘူးလားတကယ်ကျင့်လိုက်ပါလားတဲ့ကဲပရိတ်ယွတ်တာအကျိုးရှိလားမရှိဘူးဟမ်အကျိုးရှိကောင်ပရိတရားကကျင့်ရွတ်ရမှာလားကျင့်ရမှာဟမ်ဟောအခုဟောတဲ့တရားတွေကလေဂိန္ဓုပံဝတ္တတော်မိတ်တံဂိန္ဓုမိတ်တံတကေကရိဂိန္ဓုမိတ်တံအထဇာတ္တဂိန္ဓုမိတ်တံတံပရာယိကံတန်ထောပံဝတ္တတော်မိတ်တံမာတာမိတ်တံတကေကရိသဟယောအထဇာတ္တကဲအဲ့ဒါလိုဟာမျိုးတွေကရွတ်ရမှာလားကျင့်ရမှာလားတော်သွားပြီခဏညတရားတော့မှန်မှန်ပြဖြစ်လို့မရတော့အေးသားလို့သားတွေသမီးတွေကိုကသားလို့ဟုတ်ပါလေလို့သားကအဲ့ဒီမေကွန်းပရိတ်တွေညွတ်နေတယ်ပဋ္ဌာန်းတွေညွတ်နေတယ်တရားတွေညွတ်နေတယ်မကျင့်တဲ့သူတွေကိုဟိုဘလို့ခေါ်မလဲမကြိုက်လို့တော့မဟုတ်ဘူးလို့မကြည်နဲ့လို့ဟုတ်လားမကြိုက်လို့မေးတဲ့မေကွန်းကတတ်တတ်မကြည်နဲ့လို့မေးတဲ့မေကွန်းကတတ်တတ်အေးမကျင့်တတ်ဘူးဆိုတာကဟိုလိုမကျင့်တတ်မုံလိုမကျင့်တတ်တာမဟုတ်ဘူးလို့မကြိုက်တာကလုံးဝမုံတာလေမကျင့်တတ်တာကတမျိုးအေးအဲ့ဒီမကျင့်တတ်တဲ့ထင်မှာပါလေအားမလို့အားမရဖြစ်တယ်တရားစားရင်ယွတ်နေမဲ့အစားဘာလုပ်လိုက်ပါတော့ကျင့်လိုက်ပါတော့လို့ပြောချင်တာမဟုတ်လားဆိုဟုတ်တယ်ဒီခုပြောတဲ့စကားလုံးနေနားလေတယ်နော်ဟုတ်လား तू ကအားမလို့အားမရဖြစ်နေတာသဘောပေါက်ပါတယ်သူ့အိမ်ကအဖိုးတွေအဖွားတွေအဖေတွေအမေတွေကအတင်းခွာអော်ပြီးကောင်းကောင်းမနေလို့ဖြစ်ပြီကျင့်တဲ့ထဲမှာပါလို့ဖြစ်မယ်။အေးအဲ့ဒါနဲ့ပြောပြပါလေ။အေးသားအလုံးကိုပြောပြတဲ့သားတို့သမီးတွေ။သားတို့သမီးတို့အခုဆရာဝန်ဖြစ်ပြီလို့ဆေးကျောင်းကဆေးပညာတွေသင်ရတယ်။ကျောင်းသားဘဝတုန်းကအဲ့ဒီဆေးစာတွေဟာဟေးလူနာကျမ်းမာဖို့အတွက်လားစာမျိုးဝဲအောင်ဖို့အတွက်လား။ဟောလူနာကျမ်းမာဖို့ပို့ဖို့ပေါ့။တချို့ကဖျားတဲ့ပရိတ်တွေညွတ်ပဋ္ဌာန်းတွေညွတ်အမလေးဘုံကြီးလက်လာပါပေါ့။အိုးစီဝန်လက်လာပါအဆင်ပြေလူချစ်။အဲ့ဒါတွေအတွက်ညွတ်နေကြတာကောင်းလို့လားလေ तू မေးတာ။ကဲကျောင်းသူကျောင်းသားတွေအခုဆေးကျောင်းကဆိုတော့မေးလိုက်တယ်လေ။ဆေးကျောင်းမှာတင်တဲ့စာတွေအော်ကျက်ယွတ်တွတ်တွတ်တွတ်နဲ့ကျက်နေတာဒီအဲ့ဒီစာတွေစီလူနာအတွက်လားကိုယ်စာမေးဖို့အတွက်လား။စာမေးဖို့အတွက်လူနာဘာဖြစ်ဖြစ်ပေါ့။ပြောပြတယ်သူ့အခြေအနေသူ့အချိန်ခံသူ့ level နဲ့သူ့သူ့အလွန်နဲ့သူ့ပဲကျောင်းသားဖြစ်တော့ကတော့ဒါတွေတွတ်တွတ်တွတ်ယူပြီးဘာလို့မှရေးဖြေရမှာလဲဘာအောင်ဖို့စံမေးပွဲအောင်ဖို့စံမေးပွဲမအောင်ရင်ဆရာဝန်ပဲဖြစ်မှာတော့ဟုတ်လားဆရာဝန်ဖြစ်မှလူနာကိုဘာလို့ရမှာလဲကူရမှာဆိုတော့ကိုကျက်နေတဲ့စာတီးဟိအော်ပြီးတော့တွတ်တွတ်တွတ်ကျက် level စံမေးပွဲအတွက်လည်းပါတယ်လူနာအတွက်လည်းပါတယ်လူနာအတွက်မလောက်ရသေးခင်တော့ကိုဘာအရေးကြီးတာ
Jang da ga jang da alwa saya ga saya alwa saya wunji ga tu alwa ne dube tu alwa ne dube tachu ga yuyin yulim tachu ga jinyin le jinyin me amalu amaya pisa ya jang tu bapa lam tu ala sato ga dan chasa kai ne niro mong lupa ga bide biyo la biyo le pui ya de de biro pi cha ro me omi da be ha lo ngu hu net di jang le pui ya biang so lai me omi da အဲ့ဒီပရိယတ်တန်လေးပဲပရိယတ်တကူပရိယတ်အနေအတိတ်ပဲကိုသိပြီးတော့ရွတ်ဖတ်လို့ရှိရင်ကိုယ်အတွက်လည်းကျေးဇူးများတယ်ပတ်ဝန်းကျင်အတွက်လည်းကျေးဇူးများတယ်ဒီအတိတ်ပဲတွေကိုသိတတ်တဲ့စိတ်တတ်တွေနဲ့ကျေးဇူးများတယ်အကုန်လုံးကျေးဇူးများတယ်ဆိုတာကိုဖုန်ကြီးပြောလိုက်တော့မယ်အောင်မိတာဖုန်ကြီးရဲ့ဒဲမဖြေလိုက်ဘူးတော့အော်ဖြေတယ်ဆိုတာကရှိသေးတယ်ဘာဖြစ်လို့တော့ဆိုတော့ဒီသားတွေသ
ပရိယုတ်တံကဘလို့ဘလို့လို့ပြောရမယ်ဟာမဟုတ်ဘူးသူတို့အရွယ်ကအသိဉာဏ်ရှိပြီးသားသူကသူစဉ်းစားတတ်ပြီးသားသူကသူစဉ်းစားရင်စဉ်းစားရင်လည်းအော်ဟုတ်တာပေါ့ကျောင်းသားအခြေအနေကကျောင်းသားလုပ်တယ်လို့ပဲလုပ်မှာပဲဆရာဝန်အခြေအနေကဆရာဝန်လုပ်တယ်လို့လုပ်မှာပဲအထုကုဆရာဝန်ကြီးအခြေအနေကအထုကုဆရာဝန်ကြီးလုပ်တယ်လို့လုပ်မှာပဲအထုကုဆရာဝန်ကြီးလည်းဖြစ်တယ်ဆရာလည်းဖြစ်တယ်ဆိုရင်တော့ဒီစားတွေသူပြန်ပြီးတော့မချက်ရဘူးလည်းချက်ရเออตู้อลัวเนี่ยตู้ဆိုตู้อ่ะตู้ตบอปอกစဉ်းစားတတ်အောင်ပြောရလေတူစကားပြောလို့ရှင်ဟေ့ဘာဖြစ်ဖြစ်ကိုမှန်နေပြီးရောဆိုပြောလို့မရဘူးတူဟုတ်လားကိုမှန်နေဆိုပြီးပြောလို့မရတာ၄ရှိတယ်ကိုဟုတ်တယ်ဆိုပြီးပြောလို့မရတာ၄ရှိတယ်ကိုမှန်တာပြောလို့ပြဿနာတက်သွားတာတပုံကြီးကိုဟုတ်တိုင်းပြောလို့ပြဿနာတက်တာ၄ဟေ့မှန်တာပြောချင်တာလားပြဿနာတက်ချင်တာလားအေးအဲ့ဒါတော့ပေါ့ပေါ့ဒီမှာကတန်းငယ်သမီးငယ်တွေလည်းပါတယ်တန်းကြီးသမီးကြီးတွေလည်းပါတယ်လူကြီးလူငယ်လူရွယ်လူလတ်အကုန်ပါတော့သိချာစဉ်းစားပါတို့များရဲ့ဘုန်းတော်ကြီးမြတ်စွာဘုရားကစကားတခွန်းပြောရင်တရားနာတဲ့ပုဂ္ဂိုလ်တရားရစီလို့တဲ့ပုဂ္ဂိုလ်တွေအတွေ့ဘလောက်ကြီးများဂရုစိုက်တယ်ဆိုရင်ဘုန်းတော်ကြီးမြတ်စွာဘုရားပွင့်တော်မူတဲ့အချိန်မှာအတ္တကိုအာကိုနေတဲ့လူတွေတပုံကြီးဘာကိုအာကိုလဲသူတို့ပြောတဲ့အတ္တဆိုတာဟောဒီခန္ဓာကိုယ်ထဲမှာရှိတယ်။အဲ့ဒီအတ္တကလူသေးသွားပြီမဲ့သူကမသေးဘူးဘယ်တော့မှကိုမသေးမပြည့်စည်တဲ့ဟာမျိုးကိုခေါ်တာ။အဲ့ဒီအတ္တကတကိုးရှိသည်ဟောဒီလူခန္ဓာကိုယ်ကြီးမှာအဲ့ဒီအတ္တကတကိုးရှိတော့အဲ့ဒီအတ္တကအစွမ်းကြီးတော့လက်လုံဆိုတဲ့သူကလှုပ်ခိုင်းတာ။ပဇဟဆိုတဲ့သူကဟာခိုင်းတာ။တွားခဲလာခဲရက်ခဲထိုင်ခဲစဉ်းစားခိုင်းတဲ့သူကခိုင်း။စီးပွားလှုပ်ခိုင်းတဲ့သူကလုတ်ခိုင်းတာအဲ့ဒီအတ္တကတကူးကြည့်တဲ့အတ္တလေးလို့တို့ထင်တာလူတယောက်မှအတ္တတခုလူတယောက်မှအတ္တတခုလို့အဲ့ဒါလိုမျိုးတွေ့ကြတာအဲတချို့ကြတော့လေလူတယောက်အတ္တတခုဆိုအတ္တတွေကအများကြီးအဲ့ဒါလိုမျိုးတော့မဖြစ်နိုင်လူတွေအလုံးကိုအတ္တဆိုတဲ့တဦးကတနေရာကနေအလုံးကိုကြိုက်တယ်လို့ဖန်ဆင်းနေတာအဲ့ဒီအတ္တတူတဲ့ပါဝါကြီးတဲ့တကိုးကြီးတဲ့အစွမ်းထက်တဲ့သူအဲ့ဒီအတ္တကြီးတစ်ခုကနေပြီးတော့တလောကလုံးမှာရှိတဲ့တက်ရှိသမဲ့တွေကိုအကုန်လုံးဗာလုံးတာ။ तू ကဖန်ဆင်းနေတာ तू ကစီစဉ်နေတာ။တချို့ကလူတယောက်မှာအတ္တတစ်ခုပဲရှိတယ်လို့တွက်သည်။တချို့ကတလောကလုံးမှာအတ္တတစ်ခုပဲရှိတယ်လို့တွက်သည်။ခုပြောတာနားရှုံတာ။နားရှုံတာ။အဲတချို့ကြတော့အတ္တလူတယောက်မှအတ္တတစ်ခုကိုလည်းလက်မခံတလောကလုံးအတွက်အတ္တတစ်ခုကိုလည်းလက်မခံသူ့စိတ်ထဲမှာဘာကိုထင်သွားတယ်လဲဆိုတော့ဘယ်ရောညာရောလှုပ်ရင်ဘယ်လှုပ်အောင်ဖန်ဆင်းတာကအတ္တတကောင်ညာလှုပ်အောင်ဖန်ဆင်းတာကအတ္တတကောင်လက်လှုပ်ချီလှုပ်သွားနေတဲ့ဗဇက်ကလည်းပြောနေတယ်ဆိုတော့ခန္ဓာကိုယ်ထဲမှာအတ္တတွေဘယ်နှကောင်အများကြီးလို့ထင်ကြပြန်တော့အဲ့ဒီမှာတင်အတ္တအများကြီးကိုအာကိုတဲ့သူကအာကိုတဲ့အတ္တတကောင်လေးကိုအာကိုတဲ့သူကအာတကိုတဲ့လူတယောက်မှအတ္တတစ်ခုတစ်ခုကိုအာကိုတဲ့သူကလည်းအာကိုတဲ့အဲ့လိုမျိုးအယူဝါဒကိုအထင်နဲ့ကိုဖြစ်နေတဲ့အချိန်မှာဘုန်းတော်ကြီးမြတ်စွာဘုရားကအတ္တမရှိဘူးလို့မဟောပါနဲ့ဟုတ်လားစကားပြောအရေးကြီးတယ်ဘာအရေးကြီးတာကိုကမှန်တယ်ဆိုပေမဲ့လို့နားခံတာအောင်ပြောရတယ်ကိုကဟုတ်တယ်ဆိုပေမဲ့လို့သူ့စိတ်ကလက်ခံတာအောင်ပြောရတယ်ဘုန်းတော်ကြီးမြတ်စွာဘုရားကအဲ့လိုဟောတာအတ္တဟိအတ္တနောနာထောကိုအတ္တကိုသာကိုအာကိုဘာကိုအာကိုတဲ့
ခုနပြောခဲ့တဲ့သုတ္တနောမြတ်ကြီးကအိမ်မနေဘုသူအာကုန်အမေကိုအာကုန်လို့ပြောတာအခုကြတော့ဘုန်းတော်ကြီးမြတ်စွာဘုရားကဘုသူအာကုန်အတ္တအာကုန်ဆိုတာဒီလွယ်လွယ်ပြောရင်တော့ဗုဒ္ဓဘာသာဝင်နေမှုလို့သာကိုအာကုန်လို့ပြောတာတကယ်တမ်းတခြားဘာသာဝင်နေနားထောင်တဲ့အခါမှာအတ္တဟိအတ္တနောနာထောကိုအတ္တလေးကိုကိုအာကုန်ဆိုတော့ဟေးဂေါတမဗုဒ္ဓဘုရားရှင်ဆိုတာကလည်းတခြားအယူဝါဒမှမဟုတ်ပဲတို့လိုပဲအတ္တကိုအာကုရပဲလို့အဓိပ္ပာယ်ပေါက်တာခုပြောတာနားလည်လားမလဲသံသမီးကိုမိဘကပြောရင်တပည့်ကိုဆရာကပြောရင်ကိုပြောကြည်နိုင်ဖြစ်မှန်တယ်ဆိုပြီးပြောလို့ရတဲ့အခါရှိတယ်မရတဲ့အခါရှိတယ်ကိုမှန်တာပြောလိုက်ဖို့အရေးကြီးတာလား तू နားဝင်ဖို့အရေးကြီးတာ तू နားဝင်ဖို့အရေးကြီးတာတို့လည်းပဲတရားဟုတ်ခွေကိုပြောချင်တာပြောသွားလို့ဘယ်ကောင်းမလဲဒီလူတွေနားဝင်ဖို့အရေးကြီးတာပဲအတ္တဟိအတ္တနောနာထောအတ္တကိုအာကိုပါဘာကိုအာကိုလဲအတ္တဟိအတ္တဧဝအတ္တဒီသာနေအတ္တနောမိမိဤနာထောအာကိုစရာအတ္တကိုအာကိုပါအတ္တဆိုတော့တခြားဘာသာဝင်တွေကလည်းလက်ခံသွားပြီတလောကလုံးကိုဖန်ဆင်းထားတဲ့အတ္တကြီးပဲလားတို့ခေါ်ခြင်းကခေါ်တာပေါ့ဒါမှမဟုတ်ရင်တဦးတယောက်စီရဲ့တန်တန်မှရှိတဲ့အတ္တပဲလားဒါမှမဟုတ်ရင်တဦးတယောက်စီမှာရှိတဲ့အတ္တတွေအများကြီးပဲလားဘာဖြစ်ဖြစ်ဘာအာကိုခိုင်းတာလဲအတ္တကိုအာကိုခိုင်းတာအတ္တဟိအတ္တနောနာထောကောဟိနာထောပရောတိယသူတို့ဒီခေါင်းတညင်းညင်းဖြစ်အောင်နောက်ထပ်တခွန်းပြန်ပြောတယ်အတ္တဟိအတ္တနောနာထောကောဟိနာထောပရောတိယအတ္တကိုအာကိုပါအတ္တမတဘတခြားအာကိုစရာမရှိဘူးတယ်ဘယ်သူဟောတဲ့တရားစကားဘုရားရှင်ကိုယ်တော်မြတ်ကြီးဟောတဲ့တရားစကားဘုသူအာကိုရမှာလေအတ္တအာကိုပါအတ္တမတပါအာကိုစရာမရှိဘူးတဲ့ခုပြောတဲ့သဘောပေါက်လို့ဒါမြင့်ဘာသာဝင်ဗုဒ္ဓဘာသာဝင်မဟုတ်တဲ့သူတွေကိုက်စိတ်ထဲမှာမကြည်မနှက်ဖြစ်အောင်မလားမကြည်မနှက်ဖြစ်အောင်မလားသူတို့ကလည်းဘာအာကိုတာလဲအတ္တအတ္တကိုဟိုလိုကြီးဖန်ဆင်းပြီးတော့သူတို့ထင်တာကြတဲ့အတ္တကိုဒီလိုထင်တာကြတဲ့ဘလို့ထင်ထင်ဟေးအတ္တဆိုတာကြီးကိုသူတို့ချိန်နဲ့လေမပြတ်မစည်းတာကြီးကိုသူတို့ဟာသူတို့သတ်မှတ်ထားကြတယ်အဲ့ဒီမပြတ်မစည်းတာကြီးကိုသူတို့ကအတ္တလို့ထင်နေတာဘုန်းတော်ကြီးမြတ်စွာဘုရားကမိန့်တော်မူသည်အတ္တဟိအတ္တနောနာထောကောဟိနာထောပရောတိယမိမိရဲ့အတ္တလေးကိုအာကိုအဲ့ဒီအတ္တမှတပါတခြားအာကိုစရာမရှိဘူးအဲ့ဒီမှနေချိန်နဲ့တာပေါ့အဲ့ဒါတို့ကျင့်တဲ့စိတ်ကလေးဝင်သွားမှနောက်ကဘာဆက်ဟောလဲအတ္တဟိအတ္တနောနာထောကောဟိနာထောပရောတိယအတ္တနာဟိသူဒံတေနငါထံလပတိဒုံလပံသူဒံတေနလိမ္မာယင်ကြီးတဲ့အတ္တနာဟိအတ္တနှင့်သာလျင်အတ္တဖြင့်သာလျင်နာထံလပတိဒုံလပံခက်ခက်ခဲခဲရသင်္ဏမှန်သမျှကိုနိဗ္ဗာန်တိုင်ထိရအောင်လုပ်တိုင်သည်ဘသူအာကုမေအတ္တဘာအတ္တလဲသူဒန္တယင်ကြီးတဲ့အတ္တဘာအတ္တဟောကြည့်အဲ့ဒီမှာနေအဖြေထွက်ပြီအတ္တဆိုတာတကောင်လေးလည်းမဟုတ်ဘူးအိုးအကုန်လုံးအတွက်တကောင်လေးလည်းမဟုတ်ဘူးအတ္တဆိုတာအများကြီးလည်းမဟုတ်ဘူးဟေးအတ္တဆိုတာသူဒန္တနဲ့ကောင်းတာဖြစ်တယ်ဆိုရင်ယင်ကြီးတဲ့အတ္တရှိရင်ဘသူရှိသေးလဲရိုင်းနေတဘောပေါက်လာခုပြောတာရင်ကျေးတဲ့အတ္တရဲ့ရိုင်းတဲ့အတ္တရဲ့ဘယ်နှမျိုးရှိသွားပြီအဲအဲ့ဒါလေဖယားရှင်ကိုရောမြတ်ကြီးအတ္တကိုအာကိုခိုင်းနေဆိုတော့သူတို့ပြောသလိုမျိုးအတ္တလားဘာတွေလဲရင်ကျေးတဲ့အတ္တကိုယ်တန်တန်မှာရိုင်းတဲ့အတ္တလည်းရှိတတ်ပြီးရင်ကျေးတဲ့အတ္တလည်းဆိုးတဲ့အတ္တလည်းရှိပြီးကောင်းတဲ့အတ္တလည်းရှိပြီးအဲ့ဒါလောက်ကလေးအဲ့ဒါလောက်ကလေးသဘောပေါက်တယ်အဲ့ဒါလေးပြောချင်တာအဲ့ဒါလေးသဘောပေါက်တယ်မို့လားဟေးအတ္တအာကိုအတ္တအာကိုဆိုတာဘယ်အတ္တကိုအာကိုခိုင်းတာဟိုးတကူကြီးတဲ့ဟာကြီးလားဟေးဒီခန္ဓာကိုယ်ရဲ့ရှိတဲ့အတ္တလားဟိုးတကူလုံးမှရှိနေတဲ့ပွားစားကျင်းနေတဲ့အတ္တတွေလားလူသာသေသွားတဲ့အတ္တကမသေဘူးဆိုတဲ့အသက်လိပ်ပြာဆိုတဲ့အတ္တမျိုးလားဘယ်အတ္တကိုအာကိုမယ်ယင်ကြီးလိမ္မာတဲ့အတ္တကိုအာကိုဆိုရင်ဘုသူ့ကိုဖယ်ရမယ်မိုက်ရိုင်းတဲ့အတ္တကိုဓမ္မပေါ်လို့ခုပြောတာဒီမှာကြတော့အတ္တကိုအာကိုလို့ပြောတယ်ကိုယ့်ကိုယ်ကိုအာကိုလို့ပြောတယ်ဟိုသုတ်တန်တော်မြတ်ကြီးကြတော့အိမ်မနေရင်ဘုသူ့အာကိုမယ်ဘုသူ့အာကိုမယ်အေးသူတို့တော့မသိဘူးဟိတို့များသာသနာပေါင်းမရောက်ခင်
မိဘနှစ်ပါးလှုပ်ကြွေးညီကိုမောင်နှမတွေကိုရှာဖွေကြွေးအင်ဂျင်နီယာဘဝနဲ့ရှာဖွေကြွေးအေးတပြည့်ကြီးပဲလက်သမားကတထောင်နီးနီးပညာကတထောင်နီးနီးအလုံးနှစ်ထောင်နီးနီးလောက်ရှာကဲအဲ့ဒီအလုပ်ကြီးစီမံအုပ်ချုပ်ပြီးတော့အိုးနေရတာဘယ်တော့ပြင်မလိုက်မလဲတွေ့ကြည့်ပေါ့ဒါပေမဲ့တန်တနာပေါင်းရောက်ချင်တော့နေတိုင်းနဲ့ဥပုပ်ဆောင်တယ်ဥပုပ်နေနေမဟုတ်နေတိုင်းဥပုပ်ဆောင်အင်ဂျင်နီယာလေးတွေကိုလိုပဲဖြစ်ပါစေဆိုပြီးတော့ကျူရှင်တင်ပေးတယ်ပတ်စံမှုပဲအဲညနေအလုပ်ကပြန်လာပြီဆိုလူကမောပြင်မအိမ်ရောက်တဲ့နဲ့ဘင်းလေးထောက်လိုက်တဲ့နဲ့ညီလေးညီမလေးကအိမ်လေးဆွဲသွားအိမ်မှာဘသူလိုက်ရှာလဲဆိုအမေလိုက်ရှာဘသူလိုက်ရှာအိုးအမေမျက်နှာများမြင်လိုက်ရရင်စိတ်ကိုအေးသွားတာပဲအော်တရားနာတဲ့သူတွေအလုတ်တွေဈေးတွေကပြန်ရင်လေယုံတို့အလုတ်တို့ဈေးတို့ကပြန်ရင်အိမ်မှာလိုက်မရှာဘူးလားလိုက်ရှာဘယ်သူလိုက်ရှာဒီဖြီးဖို့ကလည်းအမေးလိုက်ရှာဟာဟာဟာတဲ့ကဲအဲဘဇက်ကလွယ်လွယ်ဖြီးတာဖြီးရင်းနဲ့သူကသူသဘောပေါက်သွားတာအမေးလိုက်ရှာဟာဟာဟာဆိုတော့အမေးလိုက်ရှာတာတော့သိပါတယ်ဟာဟာဟာကြီးကပါကြီးတော့ဒီဖြီးဖို့ကဟာဟာအပါသေးဘုသူလိုက်ရှာ။ ఓ အမေမျက်နှာကိုကြည့်လိုက်ရရင်စိတ်ကိုအေးချမ်းသွားတာပဲ။အိမ်မှာနေရင်ဘယ်သူနဲ့နေရမှာ။ဘုသူအာကိုရမဲ။အမေဆိုတာမိခင်ကိုပြောတာလား။ဘလို့လဲ။ကိုကိုမေတ္တာရှိတဲ့သူဟုတ်လား။အဖေကမေတ္တာရှိရင်အမေအဖေနဲ့နေရတာ။အမေကမေတ္တာရှိရင်အမေနဲ့နေရတာ။ညီကိုမောင်နှမဆွေမျိုးသားချင်းအဖိုးအဖွားတွေကမေတ္တာရှိရင်အဲ့ဒီမေတ္တာရှိတဲ့သူနဲ့နေရတာအလွန်စိတ်ချမ်းသာသည်။ကဲ။အဲဒါကတော့မမေးတဲ့မိကုံကြီးပါ။မဖြေချင်လဲရတယ်နော်။ဖြေနိုင်ရင်တော့ဖြေပေးပေါ့။မေးရမှာလား။ဟမ်။အခုတရားနာတဲ့သူတွေမှာအမေဘယ်နှယောက်ရှိ။ဟမ်။ဟမ်အမေဘယ်နှယောက်ရှိတယောက်တယောက်ဟေ့တို့မအများကြီးပဲတို့ကိုမေတ္တာရှိတဲ့သူအမှန်တမျှတို့အမေဟေ့မေတော်ကြီးဆုံးသွားတာငါးနှစ်ရှိပြီတို့ကိုမေတ္တာရှိတဲ့သူအမှန်တမျှဟေ့ဦးဆေကိန်းနာမှာအမေဘယ်နှယောက်ရှိသည်ဟုတ်လားမကွေးမှာရောရှိလားအမေရှိပါတယ်ဘုရားတမေအမေတယောက်တည်းရှိတာကောင်းတာအများကြီးရှိတာကောင်းတာတူတူပြောပဲရှောက်ရှောက်လားဖဲတူတူပြောပဲအတိတ်ပဲလေရှင်းအောင်နားလည်အောင်ပြောအခုဒုက္ခရောက်ကုန်ဘယ်သူအာကိုရတာကောင်းသည်အိမ်မနေရင်ဘယ်သူနဲ့နေမယ်အမေနဲ့နေတာရယ်မိတွေးနဲ့နှစ်မျိုးရှိတယ်တော့အမေနဲ့နေတာရယ်မိတွေးနဲ့နေတာရယ်ဘယ်ဟာစိတ်ချမ်းသာသည်ဘေဟကစိတ်ဆင်းရဲသည်နေဘူးလို့ဖြေတာလားပြောပါဦးကဲသူတို့နေဘူးတာကြာနေတာပဲမလို့အဲ့တော့ကြောင့်ပြောတာပေါ့တရားကိုရမ်းရမ်းမဖြေနဲ့လို့ပြောနေသွားပြီသူတို့လို့ပေါ့အိမ်ပြန်ရောက်ရင်အဖေပြောပေါ့အဖေရဲ့ဘုံကြီးကမနေဘူးပဲနဲ့ဖြေလို့ဆူသွားတယ်ကဲရုံးနေပါလိသွားတယ်ဆိုပါစို့ဟောကိုကခလေးရဇပွဲညာဘယ်ဘေးရဇပွဲတလုံးဘယ်ဘေးရဇပွဲတလုံးဇပွဲဘယ်နှလုံးသုံးလုံးပေါ့ကိုကခလေးကဘယ်ဘက်ကလူကကျတော့ကိုမြတ်တာရှိလိုက်တာဒါမြင့်ဘယ်ဘက်ကဇပွဲကကိုရဲ့ဘာလဲညာဘက်ကဇပွဲကျတော့ဟောမိတွေးဟောအဲ့လိုလားမိတွေးရှိတာယုံမှာဟောယုံမှာမိတွေးရှိတယ်လေမကွေးမှာဈေးတွေဘာတွေရှိလဲစည်းဆိုင်နေပါလေရဟိုတဆိုင်နဲ့တဆိုင်အဝေးလာကတ်ရတာဟောဘဲဘဲစည်းဆိုင်ကိုဆိုင်ရဲ့ဘေးကဆိုင်ကြတော့ဘဲဘဲဘေးရပါလေအမေညာဘဲဘေးရမတည့်ဘူးလားနားလဲပါနားလဲပါဘာပဲပြောပြောဟိအားကိုစရာမလိုဘူးလားလို့လမ်းမလျှောက်တန်ခင်တော့ကလက်ကလေးဆွဲပြီးလျှောက်တာသင်ပေးမဲ့သူကိုအားကိုရသည်ထမင်းမစားတဲ့နိုင်ငံလုံးကထမင်းလေးကိုဝါပြီးတော့ခုံပေးမဲ့သူကိုအာကိုရတယ်ရေမချိုးနိုင်ငံကိုကိုတိုင်းရေမချိုးနိုင်ငံလုံးကတော့ရေချိုးပေးမဲ့သူကိုဟေ့ပညာမတတ်ခင်လုံးကတော့ပညာသင်ပေးမဲ့သူကိုစီးပွားမရှာတတ်ခင်လုံးကတော့စီးပွားရှာတတ်အောင်သင်ပေးမဲ့သူကို
โอ้ตุรกองโนกงกงပြောနိုင်မယ်ကိုကိုကိုအာမကိုနိုင်သေးရင်ဘသူအာကိုရသည်တခြားလူကိုအာမကိုရဦးလားအာကိုရလားဒီအဲ့ဒါအဲ့ဒါပြောချင်တာခေါင်းကလက်ဗုဒ္ဓဘက်အသွမ်းတရားဟောအိုးပရိသတ်တွေဓာတ်ဒီလောက်ရှိတယ်ဒီလောက်ရှိတယ်ဟုတ်တယ်ဒီလိုပဲအများကြီးပဲအဲ့ဒီမှာတော့ပြောတယ်လုံးဝလက်ဗုဒ္ဓဆိုသိတယ်မလားနာဂိထီထားလာတယ်အဲကျေးဇူးတော်ရှင်တိတကူဆရာတော်ဘုရားကြီးနဲ့တွေ့နာဂိဖြစ်ကြရတို့ကချက်ချင်းရောက်ကြ။အော်စတြေးလျမှာဆရာတော်ကြီးတွေရှိတယ်တို့လည်းရှိတယ်။ညီတော်မောင်ရှင်ဆန္ဒဒီကနဲ့ဟိုအမေရိကန်ရောက်တာ။တို့နဲ့ဆရာတော်ကြီးကနဲ့အော်စတြေးလျရောက်တယ်။နာဂိဖြစ်တယ်လေကြားရ။အာဆရာတော်လျှောက်ပြီးတော့ပြန်တော့မယ်ဘုရားဆိုပြီးတော့အကုန်လုံးတရားပွဲစဉ်တွေအကုန်ဖြစ်။အဲ့ဒီကတနင်္ဂနွေညနေပြန်လာတာ။လင်းရလည်းအဲ့ဒီညနေမှာရှိတာ။အတနင်္ဂနွေနေ့ညနေပြန်လာတယ်တနင်္ဂနွေညနေလူများက9နာရီခေါ်တယ်ဆရာတော်ကြီးကအဲ့နေရာမှာပဲ7နာရီခေါ်တယ်အဲ့တော့ချက်ချင်းပြန်လာပြီးတော့နာကိနဲ့ပတ်သက်ပြီးအကုန်လျှောက်ပြီးလုပ်တော့လာအဲဆရာတော်ကြီးကလည်းနောက်ပြန်လိုက်လာတော့ဆရာတော်ကြီးကလုပ်တော့ဆရာတပည့်တွေပကံမှာဆုံတော့ဆရာတော်သွားလျှောက်ဆရာတော်လည်းသူဘလို့လုပ်နေလဲလူများလည်းကိုယ်ဆရာသမားဥထိတ်ထားပြီးတပည့်တော်ဘလို့လုပ်နေပြောရတယ်ဆရာတော်ကဘုကလေးမှာကတေတကူကြောင်းရှိတာကိုအဲ့ဒီမှာဆရာတော်ကထင်တယ်ဆရာတော်ဗျာလို့လက်ပတ်တာကိုမကြွပါနဲ့ဗျာဘာဖြစ်လို့တအားပင်ပန်းတာတကယ်ဖြစ်တော့ကဖုံဖုံတို့တွားတာတို့များတွားတာမနဲ့၄နာရီတွားတာဟိုကြတော့ရောက်လူစရာရှိတာလှုပ်ဘာညာလှူပြီးတော့လေအဲ့ဒါပြန်လာခဲ့တာနောက်နေ့မနဲ့၄နာရီမှရောက်24နာရီလောက်တွားရတယ်မကအဲ့တော့ဆရာတော်ကြီးကအသက်အရွယ်ကိုယ့်ထက်ကြီးမားတော့ခဏကိုအိုးအသက်ရှည်စေခြင်းလို့ဆရာတော်လက်ပတ်တာမတော်နဲ့ဆရာတော်ကဘုကလေးဖြာဖို့မှာတပည့်တော်ကလက်ပတ်တာကိုပဲကြည့်မယ်ဆိုပြီးတော့ဆရာတပည့်အဲ့တလိုမျိုးနဲ့လုပ်တယ်။ဆရာတော်ကြီးမလာခင်တုန်းကတော့အိုးနေရကအကုန်ရောက်တာပဲမရောက်ဘူးတဲ့နေရာမရှိအောင်ဒီသွားပြန်လာနာခဲ့။အဲခုနေ့ကလက်ပတ်တာကတရားပွဲခေါ်စီခြင်းနဲ့ဆိုတော့တရားသွားခေါ်တာ။အဲတရားသွားခေါ်တော့ဒီလောက်များတဲ့ပြည်သက်တွေလုံးဝပတ်စံမတူနဲ့လို့ပြောထားတယ်သူတို့ဒုက္ခရောက်တာပါ။အဲသူတို့ဒုက္ခရောက်တာတော့အဲအဲ့ဒါတွေမဟုတ်နဲ့ဆိုတော့ဒီတရားပဲခေါ်ပေးခဲ့တာ။ဘာဖြစ်လို့လဲဆိုတော့ခိုးနေခိုးရက်ခိုးဒီသကြတော့ဒီเออบาตาดิမျိုးစုံဆိုတော့တမျိုးတမျိုးတွေရှိတာပေါ့เออအဲ့ဒီမှာနေဟေ့ဘယ်ဘာသာကကောင်းတယ်ဘယ်ဘာသာကကောင်းတယ်တို့များမပြောတတ်ဟိုမပြောတတ်ဘူးဆိုတော့ကမသိလို့မပြောတတ်တာမဟုတ်ဘူးဗဇက်ကနေတို့များကိုယ့်ဘာသာကောင်းတယ်တို့များဘာသာမကောင်းဘူးလို့အဲ့လိုမပြောတတ်တာမပြောတတ်တော့ဒီတရားလေးကိုဟောပေးခဲ့ရတယ်ကိုကိုတိုင်းကိုခြေတော့ကောကိုမရက်နိုင်သေးရင်တို့များကိုကိုကိုတိုင်းမစားတတ်သေးရင်